မြန်မာနိုင်ငံကိုဒီမိုကရေစီလမ်းကြောင်းပေါ်ရောက်ဖို့ကြိုးပမ်းခဲ့တဲ့အသက်89နှစ်အရွယ်တော်ဆန်းစုကြည်ဟာအခုဆိုရင်တိုင်းပြည်ကိုအာဏာသိမ်းထားတဲ့စစ်ကောင်စီရဲ့ဖမ်းဆီးအကျဉ်းချတာကိုခံထားရတာနှစ်နှစ်ပြည့်တော့မှာပါ။နေပြည်တော်အကျဉ်းထောက်တွင်းမှာဖမ်းဆီးအကျဉ်းချခံထားရတဲ့နိုင်ငံတော်ရဲ့တိုင်းပြည်ကပုဂ္ဂိုလ်တော်ဆန်းစုကြည်ဟာလူငယ်တွေနဲ့ဒီမိုကရေစီအရေးကိုကာကွယ်တိုက်ပွဲဝင်နေသူတွေအားလုံးအတွက်ဂုဏ်ယူတယ်လို့သူ့ရဲ့စီးပွားရေးအကြံပေးမစ္စတာရှောင်းတာနေကနေတဆင့်သတင်းစကားပါခဲ့ပါတယ်။တကယ်လဲဒေါအောင်ဆန်းစုကြည်ဟာသူလောက်ကင်ခွင့်ရခဲ့တဲ့9နှစ်တာကာလအတွင်းလူတွေကိုအကြောက်တရားကင်းကင်းနဲ့နေခွင့်ရအောင်လုပ်ပေးနိုင်ခဲ့တာကိုအယံကိုခုံယူနေခဲ့တယ်လို့လာရောင်ဒေါ်စိုက်ပျိုးရေးတင်နန်းမန်နေဂျာဦးကျော်ထေးဦးကဆိုပါတယ်သူ့ရဲ့ဒီ9နှစ်တာမှာအောင်မြင်ဆုံးလုပ်ငန်းတွေဘာလဲလို့ပြောချင်မှာဟုတ်လား Felix လူတွေအကြောက်တရားကကင်းလို့အောင်သူလုပ်ပေးနိုင်ဒါကတိတ်တန်ဖို့ဖျက်လို့မရအောင်တန်ဖို့ရှိတဲ့စစ်တပ်ပိုင်းဆိုင်ရာလုတ်ပင်းခြင်းပဲရှောင်းတနောက်ကိုမှာလိုက်တဲ့စကားကတကယ်အမှန်ဆုံးပဲနော်ဟိုလူငယ်တွေသူတို့အနာဂတ်ကိုအမေကတိတ်တဘောကြတာငါတို့အနာဂတ်ကိုငါတို့ပြန်ပေးဟုတ်လားဆိုတော့ तू လည်းအများနဲ့အဲ့ဒါကိုဂုဏ်ယူတယ်ဒီအခုအချင်းချချက်နေတဲ့အချိန်မှာတော့မှ तू အဲ့ဒါကိုဂုဏ်ယူတယ်အမေရိကန်နိုင်ငံသားဦးကျော်ထေးဦးဟာလာရောင်ဒေါ်စိုက်ပျိုးရေးတင်းတန်းကြောင့်မှမန်နေဂျာအဖြစ်တာဝန်ယူလုပ်ကိုင်ခဲ့တာဖြစ်ပြီးတော့အာနာသိမ့်ပြီးနောက်2021ခုနှစ်စက်တင်ဘာလမှာကုလသမဂ္ဂတာမတ်ကြီးဦးကျော်မိုးထွန်းနဲ့ဆက်သွယ်တဲ့ဆိုပြီးတော့ဖမ်းဆီးခံခဲ့ရကနိုဝင်ဘာလဇန်ပိုင်းမှာပြန်လည်လွတ်မြောက်လာခဲ့တာပါဒေါအောင်ဆန်းစုကြည်နဲ့ယုံကြည်ရင်းနှီးသူဖြစ်ပြီးတပတ်တစ်ချိန်တွေးဆောင်ရင်းနှီးခွင့်ရခဲ့သူတဦးဖြစ်ပါတယ်အာနာသိမ့်လိုက်တဲ့ဖေဖော်ဝါရီတရနေ့တည်းကဖမ်းဆီးခံထားရတဲ့ဒေါအောင်ဆန်းစုကြည်ကိုစစ်ကောင်စီကဆွဆွဲချက်အမျိုးမျိုးနဲ့ထောင်ဒဏ်28နှစ်ချမှတ်ထားသလိုဆက်လက်ပြီးတော့လည်းတရားဆွဲဆိုမှုတွေကိုရင်ဆိုင်နေရဆဲဖြစ်ပါတယ်။ဗိုလ်ချုပ်မှုကြီးမြောင်လိုင်ဟာထောင်ဒဏ်2ရှေ့ချမှတ်ခံထားရတဲ့ဒေါအောင်ဆန်းစုကြည်အပေါ်အရင်ဆက်အာနာရှင်တွေလိုနေရကျဲကျုံနဲ့မထားဘဲနဲ့စိတ်ရောကိုယ်ပါထိခိုက်စေဖို့ခက်ခဲကြမ်းတမ်းတဲ့နေပြည်တော်အချုပ်ထောင်စီကိုပို့ထားပါတယ်။ဒီလိုအခြေအနေတွေမှာဒေါအောင်ဆန်းစုကြည်ဟာပြင်ပကမြေပြင်သတင်းမှန်တွေကိုသိရဖို့ခက်ခဲပေမဲ့ဒီမိုကရေစီလမ်းစဉ်အတိုင်းသူ့ရဲ့မူနဲ့ဆက်လက်သွားနေစေဆိုတာကိုယုံကြည်ထားရမယ်လို့ဦးကျော်ထေးဦးကဆိုပါတယ်။ဒီထောင်ထဲကနေသူပြောတဲ့စကားကရိုးရိုးလေးဟုတ်တယ်မလား။ဟိုအခုကျွန်တော်တို့အပြင်မှာရှိနေတဲ့လူတွေနည်းနည်းဝေဝါးဖြစ်နေကြတယ်။ဒါကဝေဝါးတဲ့အကြောင်းကိုမဟုတ်ဘူး။သူ့ရဲ့မူကသူကြွားရမှာပဲ။ကျွန်တော်တို့လောက်ဆက်ရှိတာလေကျွန်တော်တို့ကလုံနေကြရမှာပဲ။ဘာဖြစ်လဲ။အမေကိုတည်င်းအမှန်တိတိကျကျနော် 100% true ဖြစ်နေတဲ့မြေပြင်အခြေအနေတွေဖြစ်နိုင်ပြောနိုင်ဖို့အတွက်ကအခွင့်အရေးမရှိပါဘူးရှင်းနေကိုတောင်မှ141ထုတ်ထားတယ်ဗျာအဲ့တော့ဟိုနည်းနည်းပေါ်ပါသူတို့က rumor လုပ်မယ်သူတို့မှာ strategy ရှိတယ်ဗါလေတခုခုဖြစ်လာပြီးဆိုတော့ဒေါန်ဆဆူဂျီနဲ့ထုတ်ကစားမယ်အနာသိန်းစကောင်စီဟာလာမယ့်2023ခုနှစ်မှာရွေးကောက်ပွဲကျင်းပနိုင်ရေးကိုအစွမ်းကုန်ကြိုးပမ်းနေပြီးရွေးကောက်ပွဲမှာ NLD ပါတီပါဝင်နိုင်ဖို့ဒီဒီဇင်ဘာလထဲမှာပဲ NLD ပါတီဝင်တချို့နဲ့ဒေါအောင်ဆန်းစုကြည်ကိုတွေးဆောင်တာတွေလှုပ်ဆောင်နေတယ်လို့သတင်းတွေထွက်ပေါ်နေတာပါ